ยมทีพอเนาะจะมาละนาวตะขาอูโซเตโซเตเอาเวอูโจเตอูโจเตเอาเวยมทีอูโจเตอูโซเตเอาเวถ้าว่ากูสอนเรียนเนาะโอเคถ้าอูโจชิก็เสียเอาตัวเลยกูสอนไม่หรอกกูสอนกูสอนไม่เอาเวกูสอนวะเดียวเดี๋ยวโซ่ตีมายาวแล้วนะเพราะว่าปวดยาธรรมะจ้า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 เนาะยาธรรมะนาจ้าจ้าไปเลยลูกโอ้ทีนี้นี่ด้วยลิตาเลยจ้าวแล้วเนาะทีนี้2000เนี่ย36คือ10ล้าน5เย็นนี่ป่ะเนาะทีนี้มาหมดเตียธรรมะนาจาจาเมสว่าบาเตียนาหาก็เลยรู้สึกตุตุดิท้องอ่ะนี่ถั่วลาปีเลยอ่ะเอ๊ะงารู้แต่หาตึกจานเอาเอ๊ะงารู้เนี่ยนอกกันอยู่ดิโหลอริยาမျိုးစေ4တော့ฉะไปมาไก่เลยแล้วอริยาผิดจำมาไก่เลยบ่บาดิโหลเลยรู้สึกอริยาဆိုတဲ့စကားอ่ะကျုပ်တို့ဘုရားဘာသာတွေကတော့ဘုရားထဲမှာဖြာပြပြမှာယိုးလွန်ပြီးနေတယ်ပြောကြပါသော်နော်ဆမ်းမီဆိုတဲ့အခါကျတော့လည်းမမီအောင်ဆမ်းပါလေ။ဘောဆိုရိယာဆိုတာမြေရှုမိုးပြန်နေတဲ့သူလို့ဆိုတာအထိရိယာဘောကတည်တာမျိုးအထိဆိုတော့လည်းဒါဆမ်းလွန်သွားတယ်ပြောကြပါသော်နော်။တဲ့လို့မဟုတ်ရင်တော့လည်းမြေရှုမိုးပြန်မှာမဟုတ်ရင်ရိယာဆိုတာလည်းဘာအိဗယ်ဘာကိုတိတ်မရှိဘူးဆိုတာမျိုးလို့လို့ပေါ်ရအိဗယ်ရောက်နေတယ်။တကယ်တော့အရိယာဆိုတာအဲ့လိုမဟုတ်ဘူးလို့ဒီလိုပြောအောင်ပေါ့ဒါလေးကိုနည်းနည်းပေါ်လွင်အောင်ပြန်ပြောမယ်ဆိုရင်လူရဲ့တမိုင်းတစ်ခုလုံးပေါ့လူတမိုင်းဆိုလို့ကျွတ်တို့ရှေးရစကားနဲ့တော့ပြောလို့မရဘူးခုခေတ်စကားနဲ့ပြောမှဖြစ်မယ်ရှေးကတော့လူတမိုင်းကဘယ်တော့မှစားမကုန်တည်ပြောစင်တော့ဒီကဘာကြီးမတိုင်ခင်ကလည်းပဲအရင်ကဘာတော့ကလည်းပဲလူကြီးရှိတယ်အဲ့ဒီဒီရင်ကဘာရဲ့အရင်ကဘာတော့လည်းလူကြီးရှိတယ်ဆိုတော့ပြောစင်တော့ကဘာလေးကိုတိမ်တန်းကလေးအတင်ချေအတင်ချာလူကြီးရှိနေခဲ့တယ်လို့အဲကျုပ်တို့ဘုရားဘာသာတွေသိနေကြတယ်ဟုတ်ပါဘူးအဲတကယ်တမ်းကတော့ခုခေတ်တည်းမှာကြတော့အဲဒီလိုသိမနေပါဘူးလူဆိုတဲ့သူကသိကြသေးတာမှမဟုတ်ပဲဗျာလူဆိုတဲ့သူကဘာပေါ်မှာပေါ်လာတာကိုသိကြသေးတာမဟုတ်ဘူးလို့ဒီလိုပြောအောင်ပါပေါ့နော်ဘလောက်ကြာသေးတာမဟုတ်ဘူးလေလို့ထင်တော့ပန်းတောင်ဟုတ်ဒီပတ်ဒီမရှိဘူးလို့ပြောအောင်ပါပေါ့ဗျာဟောဆိုရင်တော့တကယ်လို့သာလူတွေလွန်ခဲ့တဲ့နှစ်တသိန်းလောက်စီလွန်ခဲ့တဲ့နှစ်တပေါင်းလောက်စီတုန်းကလူတွေဟိုးဟားရှိနေပြီလို့ဆိုလို့ရှိရင်လူတမိုင်းဟာပေါ်ခဲ့ရမှာပေါ့ခုခေတ်ကျမှဘာဖြစ်လို့ပေါ်နေရသလဲပေါ့ဘလို့ဆိုတော့လူဟာစကားပြောတာပဲစကားပြောတယ်ဆိုရင်အလုပ်တွေလုပ်ကြပါပဲလုပ်ကြပြီဆိုရင်တမိုင်းကလည်းကြံခဲ့ရပါပဲတကယ်တော့လူတမိုင်းကောင်းမှုမကြံခဲ့ဘူးပြလူတမိုင်းကိုဟိုအရှိဆုံးနှိုက်လိုက်ရင်ဟိုအီဂျစ်တို့မက်ဆိုပိုတေးမီးယားတို့ဆိုတာမျိုးလောက်ပါပဲတော်တော်ပြီးတော့ဆုံးရတယ်လို့ခဲပြဒါပြောမဆိုင်တော့ဟိုလွတ်ဒင်းလား8000ကျောင်းစံတော့နှစ်ပေါင်း5000ကျော်ကျော်ပေါ့ဗျာအီဂျစ်ဆိုရင်ကိုပဲဒါ5000လောက်ပဲလို့သူပြောပါဗျာအဲ့ဒီရဲ့ဟိုဘက်ကိုတဲမတွေ့ရဘူးလို့ပြောချင်ပါတော့နော်ဒါအဲ့ဒီမှာသာလားလို့မေးရင်ဟိုအိန္ဒိယကလားပြည်ပါလဲသိကြည့်ဒီလူတပိုင်းဟုတ်ဒီဘက်ဒီမရှိဘူးဂျိုဟာမိုတာရူတို့ဘာလို့ဆိုရဟာရဟိုမြောက်ဘက်ကနေပြီးတော့အာရီယာနေဝင်လာတဲ့အခါတို့လည်းမျိုးပြတဲကစားကြော်ကြော်လောက်ပဲရှိသေးတာဗျခုတခြားဘဲနဲ့အတူတာနဲ့တိုက်တယ်လို့ဆိုတာလေအဲဂျူဟာမိုဒယ်တို့ရဲ့လူတွေကဒါအတူတာတွေနဲ့တူပါတယ်အဲကျော်ရဲအိဒါလို့ဆိုတဲ့ရောက်ဘက်ကလို့ဝင်လာတဲ့လူယူတွေကပြောစင်တော့မာခတို့သူတို့ပါလာဆိုတော့နတ်ဒီပေါ့ဗျာဒီပဲအဲနတ်ဒီနဲ့အတူတာတွေနဲ့တိုက်ကြတယ်ဆိုဂျူဟာမိုဒယ်တို့ရဲ့ဒီဟီမွန်တာဘက်ကတက်လာတဲ့လူယူတွေတိုက်ကြတာပဲဗျာအဲ့လူကြီးရဲ့တိုက်ပွဲပဲအဲ့တော့ပြောမယ်ဆိုရင်တော့မာခဆိုတဲ့သူကအဲ့ဒီဂျိုဟာမိုဒါရိုကဒီဘုရင်ရဲ့တမီးပေါ့နော်သူစာဆိုတဲ့သူ
ကဲငါတော့ဒီခါတိုက်ပြီးမပြန်တော့ဘူးပါငါနောက်တော့နောက်တော့ဆစ်ပြင်းနေတော့ငါတို့သူတို့စီလာပြီးပစ္စည်းဝယ်တဲ့ငါတို့သူတို့ကတို့စီလူတာတွေရက်တာတွေလောက်ရေသူကပြန်ပြန်တိုက်ရအောင်နေပြီးတော့သူတို့မျိုးအထိရောက်အောင်တိုက်တာကိုရိုက်လို့ရောက်လို့မျိုးသိမ့်ပြီးသွားရင်သူတို့ပြန်သွားကြတာအဲဒီတခါတော့ငါတော့မပြန်တော့ဘူးဆိုပြီးတော့မာကတော့အဲ့ဒီဘရင်ရဲ့ဝေပစိတိတဲ့အဲ့ဒီဘရင်ရဲ့နာမည်ကဝေပစိတိရဲ့တမီးသူစာဆိုတဲ့ဟာကိုလက်ထပ်ပြီးတော့နန်းသိန်းခံရေးအဲ့ဒီမှာပဲနေလိုက်တော့တာဒါလိုလောက်မှရှိသေးတာမဟုတ်ဘူးပြောစင်တော့ဒီအိန္ဒိယတမိုင်းပေါ့နော်ဒါဟုတ်တခါတရုတ်တမိုင်းကြီးလိုက်ပြန်လည်းပဲလောက်မှရှိတာမဟုတ်ဘူးညတရုတ်ကလည်းပဲဒါပြောစင်တော့ဟိုတဲ့နှုတ်ဘသူလောင်သူတို့ဘသူတို့ဆိုရက်ကွန်ဖြူရှာတူဆိုတာရေဟိုဘက်ကပညာရှင်အတိုင်ဝဲဟာလည်းပဲပြောစသူတို့လည်းပဲသူတို့ရုပ်ရှင်နဲ့မြင်နေရတယ်လို့ပဲလူတွေတောင်းတဲ့တောင်းတေချာတတ်ကြတာတွေလည်းအတော်များများဟာအတုံယုံဖြစ်နေတာတရားတွေတို့တွေ့နေရတာပဲတကယ်လောလောလောလာပြည်ကြီးဖြစ်နေဆိုရင်ဟိုတူပတ်တိသိရှိတာမဟုတ်ဘူးလို့သူတို့ပြောပါမှာဗျာတော့ဟွမ်တီတို့ဘသူတို့ဆိုတဲ့ဟာတွေကနေပြီးတော့ပါတေဥတပြည်လုံးကသူတယောက်တည်းအုပ်ချုပ်တယ်ဆိုတာလည်းလှုပ်လိုက်တာနော်ပြောနေတာကတော့တမိုင်းပြောနေတာမဟုတ်ပါဘူးလူတမိုင်းဟာသိရှိသေးတဲ့ပုံရှိဘူးသူပြောရမှာပေါ့နော်အဲ့တော့လူတမိုင်းဟာသိရှိသေးတဲ့ပုံရှိလို့တကယ်လို့အယိုးစုအရင်စုလေးတွေများကောက်တဲ့အခါမှာရှိရှိရာရာမတွေ့ရဘူးလားလို့မေးရမလီအစောဆုံးလူအယိုးစုဆိုရင်လူတောင်ကောင်းမဖြစ်သေးတဲ့အနေထားမျိုးနဲ့နှစ်တန်းလောက်ကဟာလောက်ပဲဒီအာဖရိကတွေကတွေ့သေးတယ်လို့ပြောတယ်အာဖရိကအရင်ရှည်နာဆိုရင်မဲကျွတ်တို့ဘာဖြစ်ရဟိုတကောင်းလားမိုးကောင်းလားမသိဘူးဟိုပုံကောင်းပုံညာနားစီရအဲ့ဒါလူတော်ကောင်းဖြစ်သေးဖို့မရဘူးအဲ့ဒီတော့အဲ့ဒီထက်စောတာတော့တိတ်တွေးဖို့မရဘူးပြတကဘာလုံးပါလေတင်ပါအဲ့တော့ပြောစင်တော့ခုခေတ်လူညာအကုန်နှံ့ပြန့်မြောင်ကိုရှားရှားဖွေကြတဲ့သူတွေနော်အဲ့ဒီလိုရှားရှားဖွေကြစူးစက်ဆန်းကြတဲ့သူတွေဟာဘယ်မှတိတ်မတွေ့ဘူးဟိုနာကြီးရဲ့အယူတွေတွေ့တယ်အဲရှင်ကြီးရဲ့အယိုးတွေတွေ့တယ်ဒိုင်နိုဆောရဲ့အယိုးတွေတွေ့တယ်တချို့ကဒိုင်နိုဆောတွေကကဘာကြီးကိုလွှမ်းမိုးနေတယ်အဲ့ဒိုင်နိုဆောတွေဆိုတာဒီကလေးတန်း5960 90အဲ့လောက်တည်ပဲလို့ပြောရပါဗျာဒါအဲ့တော့အဲ့ဒိုင်နိုဆောတွေလွှမ်းမိုးနေတဲ့ချိန်ကဆိုလည်းဘယ်လူရှိမှာလဲပြောဆိုလူတမိုင်းကလောက်မှမရှိသေးဘူးလို့ဒါပြောလို့တာပါနော်ဒါအမှန်ပဲဖြစ်ရမယ်ဗျာပါဘလူတို့ဆိုရင်တော့လူတမိုင်းဟာရှေးခါတိတ်ရှည်လျာကြီးပြောပြီးတော့နေပြီပဲဒါတွေကပြောလို့ဆိုရင်တော့ဘုဒ္ဓခါပြောချက်တည်းကြီးဗျာဟာအဲ့ဒါကိုဒီလူကြီးပယ်ရလားဘုဒ္ဓခါပြောချက်လို့ပြောရသလားလို့ဆိုရင်ပြောရမယ်ဗျာဘာလို့လဲဆိုတော့ကျုပ်တို့ကဘာကြီးအပေါ်မှာရှေးခါမြင်ပြတာကြီးရတယ်ဗျာဘုဒ္ဓခါမြင်ကြီးဗျာပင်လေသမုဒ္ဒရာကြီးဆိုရင်မလီယူဇနာဘောကိုအများကြီးနဲ့တာလို့ပြောတာဗျာပင်လေသမုဒ္ဒရာကိုရွှေရွှေတော့လာနေရတော့ပြန်တမိုးရရတယ်เนาะလေးကားပိုင်းထက်ပိုနေတဲ့နေရာတောင်တည်မရှိပါဘူးလေရเนาะဟုတ်တော့အနှက်ဆုံးလို့ဆိုတဲ့နေရာဟာလေးကားပိုင်းကြော်ကြော်ပါပဲအဲ့တော့ဘယ်ကျုပ်တို့ခုမြင်းမိုးတောင်ကြီးဆိုပြီးတော့လည်းပဲတစ်ခါရှိသေးတယ်ဗျအဲ့ဒီမြင်းမိုးတောင်ကြီးရဆိုလို့ရှိရင်ဘယ်လောက်မြင့်တော့ဆိုလို့ရှိရင်ယူဇနာဘုံ16000လောက်မြင့်တယ်ဟော14000ဆိုမြင့်တယ်လို့ပြောအာတမိုင်ဟိုတယူဇနာပဲရှိတယ်တယူဇနာဟိုတမိုင်ပဲရှိတယ်ထားပါဦးတော့နင်းနင်းတော့တော့မိုင်နေပါမဟုတ်တာဗျာဒီကဘာကြီးတစ်ခုလုံးရဲ့အချင်းကမှမိုင်လေး9000လောက်ရှိတာပြောပါပေါ့နော်ဒီလိုဆိုတော့ဗျာဒီမိုင်လေး9000လောက်ရှိတဲ့အချင်းကိုသူတို့မသိဘူးသူတို့မျက်စိနဲ့ကြည့်လိုက်တဲ့အခါကျတိတ်အကြီးကြီးဖြစ်နေတဲ့အခါကျတော့ဒီပေါ်မှာပေါက်နေတဲ့တောင်ကလည်းပဲယူဇနာပေါင်း14000လို့ဆိုတဲ့ခါကျတော့ဘယ်ဓာကြီးอ่ะဘယ်လိုမှကိုမတတ်မရကြီးလို့ပြောကြတယ်အဲ့ဒီမြို့တော်ကြီးကလည်းပဲရေထဲမှာလည်းပဲမြုပ်နေတာကိုကယူဇနာပေါင်း14000နေပြန်ရေထဲမြုပ်နေတာလည်းတော့အဲ့တော့ရှေးကကပ္ပအမြင်ကအလွန်ကလေးကချီနိုင်တဲ့ကပ္ပအမြင်ပြအလွန်ကိုကလေးကချီနိုင်တယ်ဘာကမဟုတ်ဘူးလို့ပြောပါမယ်ပြောစမ်းတော့အာတတရပံခုနှစ်ခုအာတီတာလည်းပဲခုနှစ်တန်နဲ့တာတီတာဆိုလို့သူတို့ကစမ်းချောင်းကလေးလို့စားအိမ်ကလေးလို့ဒီလိုမှတ်နေတာ
တကယ်တော့အဲ့တောင်ကြားတွေမြို့တောင်ပြီးတော့ဒီဘက်နားမြို့တောင်ထက်နည်းနည်းနှိမ့်နေတောင်ဝေပုံလာတို့ဘာတို့ပေါ့နော်နောက်အဲ့ဒီကနည်းနည်းနှိမ့်နေတောင်ကြားတွေကြားတွေရှိတာအဲ့ကြားတွေကိုတတရပတတရဘာအဘန္ဒရာတတအဘန္ဒရာပေါ့အဘန္ဒရာဆိုအကြာတောင်ကြားပေါ့မြို့တောင်ကြီးနဲ့ဒီဘက်ကတောင်ရဲ့အကြာဒီဘက်ကတောင်နဲ့နောက်ထပ်ဒီဘက်ကတောင်ရဲ့အကြာအဲနောက်ထပ်ဒီဘက်ကအဆုံးဆုံးတောင်ကခွန်တောင်စင်ခွန်ထားတဲ့အဆုံးဆုံးတောင်ကကရဝီကလို့ခေါ်တယ်ဖတ်တယ်အဲ့ဒီတောင်ကအဲ့ဒီတောင်ပြီးရင်တော့ကျွတ်ကဘာမြေပြည်ကရောက်ပြီအဲ့ဒီကဘာမြေပြည်ဆုံးတဲ့အခါကျတော့ခုကျွတ်ကဘာမြေတောင်ဘက်အိန္ဒိယသမုဒ္ဒရာအိန္ဒိယရဲ့တောင်ဘက်ဆိုလို့အိန္ဒိယသမုဒ္ဒရာကြီးလေအဲ့ဒီကနေပြီးတော့တောင်ဘက်သွားလိုက်လို့ချင်းတတိုင်းတွေ့ပါဆိုရယ်စัจ java လားတတိုင်းတွေ့ပါအဲ့စัจ java လားတတိုင်းကြီးဆိုလို့သေးသေးတော့မှဖတ်တယ်အဲ့ဒီခုနကတောင်စင်ခွနထားတဲ့အဆုံးဆုံးတောင်လောက်မြင့်တယ်လို့ပြောပါတယ်အဲ့ဒီတိုင်းအဲ့နှစ်ခုကအညီတဲ့ဗျာအနေဆုံးတောင်နဲ့ဟိုကစัจ java လားတတိုင်းနဲ့မြင့်ဆုံးဟုတ်လားဟုတ်ဘာဒီစက်မဟုတ်ကွာအခုကျုပ်တို့ကလောဘောတင်ကြီးတဲ့လောက်ဒီဟာကိုမြင်လို့ရနေပြီဗျာကမ္ဘာပြင်ဘက်ကိုထွက်ပြီးခါလာတခါတည်းတပ်ပုံရိုက်နေကြတာပဲဗျာဒီတပ်ပုံတွေကဗီဒီယိုတွေကကျုပ်တို့ကလည်းမြင်လို့ရနေပြီလို့ဆိုတော့ကိုယ့်မျက်စိကိုအဲ့ဒီတည်သွားပြီးတော့ကျုပ်တို့ကကြည့်လို့မရပါပဲအဲ့ဒီအယုတ်ကိုဒီကနေထိုင်ကြည့်လို့ရနေပြီလို့ဆိုတဲ့ခါကျပါဟုတ်ဘူးတလောက်ရှိရလူတွေဘယ်လိုဒုက္ခပြောတာဗျာအဲ့တော့ပြောမစင်တော့ရှေးစကားမှုများတော့မယုံပေးချတယ်လို့သူတို့ပြောအောင်ပေါ့မလီကျုပ်တို့ရဲ့ဟိမန္တာချီပွန်ကံလို့ပြောရတော့ရှေးခါဆိုဖြင့်ပါတယ်တချင်းနေပါဒီစัจ java ပေါ့လေတီတာတီတာမြောင်ကစီးွာလို့တောင်ကြီးတွေကဥမိုင်းကြီးပေါ့ဗျာကြီးကြီးကောင်းလိုက်တာအဲ့ဒါတွေကတော့အဲ့တော့ဆူလိုတာတော့ဖြင့်ကျုပ်တို့ရှေးရမှတ်တမ်းနေရမဟုတ်ပါဘူးလို့သူတို့ပြောကြလို့ဘူးရောက်ထေမနာနဲ့တော့ခင်ဗျားလည်းရှေးလူကြီးဖြစ်ပြီမနာပါဘူးဗျာအဲဆူလိုတာတော့ဖြင့်ဟိုနာရောနာပဲမနာပါဘူး။ဟုတ်ပါနာနဲ့အမှန်တော့ကြားရတာဖြစ်တယ်ဗျာ။ဒါဟုတ်ကဲ့ဟာလို့ကျိုးလည်းမှားပါဗျာဒါเนาะ။အဲ့တော့ဆိုလိုတာကတော့ဖြင့်ကျုပ်တို့လူသမိုင်းကိုပြောခြင်းလို့ခုနကလည်းဆက်ပြောလိုက်တာပါเนาะ။လူသမိုင်းကတကယ်တမ်းကမရှိသေးဘူးဗျာ။အဲ့ဒါလည်းလူသမိုင်းပြောခြင်းလို့ပြောတာမဟုတ်ပါဘူး။အဲ့ဒီလူသမိုင်းတည်းမှာလူတွေအကြောင်းကိုပြောလို့ပါလူတပိုင်းထဲမှာလူတွေအကြောင်းကိုအ ਨੇ ပါကိုမျက်စိဖွင့်ကြည့်လိုက်တဲ့အခါကျတော့မဲအမှန်တရားရှာကြတာဗျ။အိုးဂရိယလူတွေလည်းရှာတာပဲ။ကုရောပလူတွေလည်းရှာတာပဲ။ဟိုဘက်ကတရုတ်တွေလည်းရှာတယ်ဂျပန်တွေလည်းရှာတယ်။ကျုပ်တို့ကလားတစ်ခုလည်းရှာတာမဟုတ်ဘူးလို့ပြောကြသူ။ကျုပ်တို့ဖျားတော့ကလားပေါ့နော်။အဲလူအမှန်တရားရှာတယ်လို့ဆိုတာလူအကျင့်စရိုက်ရဲ့အမှန်တရားရှာတာ။ชาบုံนี่တော့မပြောတော့ဘူးသိရှိပါဘူးဆိုလို့ကျုပ်ပြောတဲ့စကားအချိန်နှဲသွားလို့ဆိုလို့မှန်ပါအဲရှားကြတယ်ဘယ်သူမှမတွေ့တော့ဒီလိုပြောမှာဗျာဒါလူတမိုင်းနဲ့မှာလူရဲ့အကျင့်တရားရဲ့အမှန်တရားကိုဘယ်သူမှပေါ့အောင်ရှားနိုင်ကြဘူးဘယ်သူမှပေါ့အောင်ရှားမရှားနိုင်တဲ့ထက်ကနေပြီးတော့ကျုပ်တို့အိန္ဒိယကကျုပ်တို့ရဲ့ဗုဒ္ဓဖြစ်မယ်သိတတ်တာသူတွေ့သွားတယ်သူတို့ရအောင်ရှားနိုင်ပါတယ်ဗျာအဲသူတွေ့တဲ့လမ်းအတိုင်းဘယ်သူမှလည်းပဲဒါမပေါက်ကြဘူးဗျာအဲအဲ့ဒါကျုပ်ကတော့ပြောချင်တာပဲဗျာဒါဆိုဖခင်ကတော့ခေါင်းထဲမှာဝင်ရောလို့ပြောရမှာပါပဲเนาะဆိုလိုတာတော့ကျုပ်တို့ဖခင်ကသူဘာတွေ့သွားတယ်လို့ဆိုတဲ့အခါကျတော့အရိယသစ္စာတရားတွေ့ပါဒါပဲအရိယသစ္စာတရားဆိုတာနာမည်ကိုကယိုယိုဗျာပေါ့ဆိုအရိယလို့ဆိုတဲ့စကားကကိုခေတော့လဲမြေဒီဟိုဧရိယာဆိုတဲ့တိုက်ထွာတာညာနေပြီးပြောတဲ့စကားမျိုးလို့အဲ့လိုဧရိယာတွေပိုင်နေသူမလို့ဧရိယာလို့ခေါ်တယ်ဆိုတာမျိုးဧရိယာလည်းပဲဂရိယာနေစလာတယ်ပြောတယ်ဗျထားပါတော့နောက်ပိုင်းတော့ဧရိယာဆိုတာအသားဖြူတဲ့လူမျိုးပြောတာလူဖြူတွေကိုအာရိယန်လူမျိုးလို့သူတို့ခေါ်တယ်လေအာရိယန်ဆိုတာအင်္ဂလိပ်လူကိုစလုံးပေါင်းလိုက်တဲ့အခါကျအေကနေပြီးတော့အမထွက်ပဲနဲ့အာလို့ထွက်လို့မလို့အာရိယံပြောတော့တကယ်တော့အရိယံပါပဲအဲအရိယဆိုတာဖြူတာကိုပြောတာပဲရိုးရိုးဖြူတာထုံးလို့ဖြူတာကိုပြောတာလည်းမဟုတ်ဘူးဒီဖျားပြောရှင်တဲ့အရိယသစ္စာဆိုတာကဖြူတယ်ဆိုတာလူမှာအစွန်းမရှိဘူးအထင်းမရှိဘူးအစွန်းအထင်းမရှိဘူးရိုးရိုးပဲအဲ့ဒါဆိုတော့ဖြူစင်တယ်တန်ရှင်းတယ်အဲ့လိုမျိုးအထေးပဲရှိတယ်ဖြူအရိယပေါ့နော်အဲ့တော့
လူမှာအစွန်းထင်းမရှိဘူးဆိုတော့လူတွေကအစွန်းထင်းနေတယ်ဗျာအစွန်းထင်းနေဆိုတာလည်းပဲမွေးလာတော့ကလည်းအစွန်းထင်းကြီးပါလာလည်းမဟုတ်ဘူးဗျာသူလူလာမြောက်တဲ့အခါကျမှသူစကားပြောတာတွေကမှားတယ်သူပြုတ်လောက်တာတွေကလည်းမှားတယ်သူ့ရဲ့နေတာထိုင်တာလည်းပဲမှားတယ်ဗျာအဲတခုမဟုတ်တခုမှားတယ်ဆိုတော့မှားရင်မှားပြီးပြီးသွားတာလည်းမဟုတ်ဘူးဗျာမပီးရဲ့အဲ့ဒီလူစီမှာအမားကြီးရဲ့စွန့်ထင်းပြီးကြံခဲ့တာပြစွန့်ထင်းကြံခဲ့တာဖြစ်တဲ့အတွက်အဲ့ဒီအစွန့်ထင်းကထင်ရှားတယ်ဟောတို့ကျတို့ဒီဟောပါဗျမိုးပြဒီမိုးပြထဲမှာဒီစုံတစ်ခုစွန့်လိုက်မယ်ထင်းလိုက်မယ်ဆိုရင်ဆီရွှဲစွန့်စွန့်ကွန်သွေးပဲစွန့်စွန့်ဒီစုံတစ်ခုရှင်ဘောပဲစွန့်စွန့်ဒီစုံတစ်ခုအစွန့်ထင်းရှိရင်ဒီအဝတ်ကြီးကိုမမြင်ဘူးအစွန့်ထင်းကြီးကိုမြင်တာဗျလူတွေကလေအဲ့တော့အစွန်းထင်းကြီးကိုမြင်တဲ့ကကြာဟာဒီမှာအစွန်းကြီးနေပါလားဒီမှာအကွက်ကြီးနေပါလားနဲ့ပြောချတာဗျာဒါခုလဲလူတွေလည်းပဲလူကတော့ပကတိအားဖြင့်လူပဲဒါမှမဟုတ်သူတို့လှုပ်ကြတာတွေပေါ်မှာမီးပြီးတော့အစွန်းထင်းနေရလူတွေဒီမှာထင်းနေကြတာဗျာသူတို့ကလိန်ပြောတဲ့လူဆိုလို့ရှိရင်လူလိန်ဟောသူ့မှာအစွန်းထင်းကြီးဖြစ်ကြခဲ့တာအဲ့သူကဘေးယူတဲ့လူဆိုရင်ဘေးသားကြီးဒါဘေးသားကြီးလူတွေကနေပြီးတော့အဲ့လိုအစွန်းထင်းကိုသိကြတာဗျာဒါအာမဒိဋ္ဌတတွေပဲဒီလူကလုံနေတဲ့သူဆိုရင်အာမဒိဋ္ဌမကြီးပြောစင်တော့အဲ့ဒီအစွန်းထင်းကိုလူတွေသိကြတာဖြစ်တဲ့အတွက်လူအလုံးကိုပါဠိလိုလေးခေါ်လိုက်ရင်လောကလို့ခေါ်ရတယ်လူအလုံးကိုလူတယောက်ချင်းကိုမဟုတ်လောကလို့ခေါ်တာမဟုတ်ဘူးလူတွေအလုံးကိုစုပြုံပြီးခေါ်လိုက်လို့ရှိရင်လောကလို့ခေါ်ရတယ်အဲ့ဒီလောကဟာအစွန်းထင်းမရှိတဲ့လူလို့ရှိအစွန်းထင်းတဲ့လူကြီးတဲ့လူလို့ပြောရပါမယ်။အဲ့ဒီအစွန်းထင်းရှိတဲ့ရှိတော့အစွန်းထင်းကထင်ရှားတာပေါ့ဗျာ။ဒီအဝတ်မှာဘာမှအစွန်းထင်းမရှိရင်အဝတ်ပဲမြင်မြင်ပဲလို့လည်းပဲ။အစွန်းထင်းလေးစီးပြူးတီးလောက်ကွက်နေရဖြစ်ဖြစ်ဂုံချင်းလောက်ကွက်နေရဖြစ်ဖြစ်ဟာအစွန်းကြီးနေပါလား။အစွန်းထင်းပဲမြင်တာဗျာ။အဲ့ဒါလိုပဲလူတွေကိုလည်းပဲသူတို့ကသာသူတို့လူဟုတ်ပေမဲ့လို့လည်းပဲအစွန်းထင်းနေရရှိနေတော့အစွန်းထင်းပဲမြင်ကြတော့အဲ့ဒီအစွန်းထင်းကဒီလူမှာထင်ရှားတဲ့အရာအထင်ရှားတဲ့အရာဖြစ်တဲ့အတွက်ထင်ရှားတာကိုပါဠိလိုခေါ်လိုက်လို့ရှိရဲ့တတ္တလို့ခေါ်ရတယ်အဲ့ထင်ရှားတာကြီးရှိနေတာကိုအဲရှိတာကိုကြတော့ဝါဆိုတဲ့ဟာဝတုပစ္စည်းတဲ့ရှိတယ်လို့ပြောလိုက်တာဘာရှိတာလို့ဆိုတော့စွန့်ထင်ရှိတာပေါ့ထင်ရှားတာရှိတာပေါ့လားအဲတတ္တဝါပေါ့တတ္တဆိုတာကထင်ရှားတာဝါဆိုတာရှိတာတတဝါဆိုတာထင်ရှားမှုရှိဘာထင်ရှားလို့ဆိုတော့အစွန်းထင်းနေနဲ့ထင်ရှားနေတာအဲ့တော့ပြောမယ်ဆိုရင်တော့တလောကလုံးကအစွန်းထင်းနေနဲ့ထင်ရှားပြီးနေနေတာဗျာအစွန်းထင်းနေနဲ့ထင်ရှားပြီးနေနေတာဆိုတော့အဲ့ဒါကိုဒီအစွန်းထင်းနေတဲ့လူတွေဟာအတော်ရှုပ်တာပဲတော်တော်ကိုမအေးချမ်းစရာပဲတဲ့သိကြတယ်ဂရိတွေလည်းသိတယ်တရုတ်တွေလည်းသိတယ်ဂျပန်တွေလည်းသိတယ်တခြားတခြားသူတွေလည်းသိကြတယ်အိန္ဒိယတွေလည်းသိတယ်။အိုးဘက်ကအာဖရိကလူတွေလည်းသိတာပဲ။ဒါလို့အစွန်းထင်းနေတဲ့လူတွေတတ္တဝါဖြစ်တာသိတာပဲ။အဲ့တော့အဲ့လိုလူတွေရှိတဲ့အတွက်လူတွေကပြောမစင်တော့စုတော့စုနေကြတယ်။စုနေပြီပဲကိုယ်ယုတ်ခံရစုနေတယ်။အဲပြောမစင်တော့အခုလည်းလူတွေစုနေတာပဲ။ဥပမာကားဆရာဆိုကားမောင်းပြီးတော့ခင်ဗျားတို့ကိုပို့တယ်။အဲအဲ့လိုမျိုးလို့ပေါ့ဒီတရားလည်းပဲဈေးရောက်ပြီးတော့ခင်ဗျားတို့ကိုကြွေးတယ်။လယ်သမားကလည်းလယ်လုတ်ပြီးခင်ဗျားတို့ကိုကြွေးတယ်။အစရှိပြည့်လူတစ်ခုမှာအဲလူတစ်ခုမှာအလုတ်တစ်ခုနဲ့တော့လုတ်ပြီးခလာတခါနေကြတယ်။အဲ့ဒီအလုတ်တစ်ခုနဲ့လုတ်ပြီးနေကြတာတွေဖြစ်တဲ့အတွက်သူလုတ်တဲ့အလုတ်ကိုလူတွေကျန်တဲ့လောကကြီးရအသုံးပြုကြတယ်။အဲ့ဒါလို့ဆိုတော့လောကကြီးရတောင်းတင်တယောက်ဟာစုနေတယ်ဒီလိုလည်းပြောရအောင်အဲ့လိုစုနေတယ်လို့ဆိုတာသူလုတာကိုကိုသုံးကိုလုတာလည်းသူသုံးအဲ့လိုနဲ့ပဲလူတွေတုံးတဲ့သူကမျှပြီးတော့စုတော့နေချပဲဒါမှလို့အဲ့လိုစုနေပြီမယ်လို့လည်းပဲခုနအစွန်းထင်းကြီးတွေနဲ့စုနေတာဆိုတော့ဒီသူတွေကပြောစင်တော့အဲကိုယုတ်ကာယပေါ့ဗျာဟိုအမိုက်ပုံမှာအမိုက်တွေပြစ်လိုက်တယ်ဆိုလို့ရှိရင်ဘယ်သူမှစီစီညီညီလေးမပြစ်ဘူးမိုက်တွေဆိုတော့တွားရလာရဲ့သူတို့ကတော့ထိုက်တာပေါ့အဲ့လိုမျိုးလို့ပဲကျုပ်တို့လူတွေနေနေကြတာလည်းပဲအဲတယောက်နဲ့တယောက်မှာစုတော့စုနေတဲ့စနစ်တော့ရှိနေတယ်သူလောက်တာကိုကိုသုံးကိုလောက်တာကိုလည်းသူသုံး
အဲ့လိုပဲကျုပ်တို့လုပ်တဲ့ဟာတွေလည်းအမေရိကန်စီဂျပန်စီတုံးတယ်ဂျပန်လုပ်တဲ့ဟာတွေလည်းပဲကျုပ်တို့စီလည်းတုံးတယ်တခြားကလားတွေလည်းပဲတရုတ်တွေလည်းတုံးတယ်အဲ့လိုပေါ့ဗျာအဲ့တော့တယောက်နဲ့တယောက်ဟာမတိကြခြင်းမတိကြမှာဖြစ်ပဲဝေးကြခြင်းလည်းဝေးကြမှာဖြစ်တယ်ဖြစ်ပေမဲ့တယောက်နဲ့တယောက်ကတော့ချိတ်ဆက်နေတယ်အဲ့လိုချိတ်ဆက်နေတော့ဒါစုနေတယ်လို့ပြောရအောင်ပေါ့စုတာစုတာစနစ်ကမရှိစနစ်ကမရှိတော့လူတွေလည်းရံဖြစ်တယ်ဗျာပြောမစင်တော့တယောက်နဲ့တယောက်ဟာသိပ်မတည့်ဘူးလို့ပြောကြလို့တယောက်ကိုတယောက်တော့သိတောင်မပေါင်းဘူးလို့ဒီလိုပြောရမှာပေါ့နော်ကိုမိတ်ဆွေအရင်ကလေးလောက်ပဲအဲဒါအနေပါလေးသူ့ရဲ့ခန်းကန်နာလေးလောက်ကိုသူ့ထားပြီးတကလားပေါက်နေရတာလို့ပြောကြလို့တယောက်ကိုတယောက်ဘယ်သူမှကြီးရီပြီးနေတယ်လို့မဟုတ်လားဘူးလို့ဒီလိုပြောရမှာဗျာအဲ့ဒါဘာလို့ဒါလဲလို့မေးလို့ရှိရင်အဲပိုက်တွေကိုကိုယူကန်အားနဲ့စုနေကြရတယ်ဖြစ်ပေါ်လို့ဗျာကဲလို့ရန်ကုန်မြို့ကြီးဆိုရင်လူတွေလူတွေနဲရမှာမဟုတ်တာပဲတကယ်ဆိုတော့အဲ့ဒီလူတွေကိုကိုကကြောက်တောင်ကြောက်ရမယ်ပုံတရားညာကြောက်တောင်ကြောက်ရမယ်ပုံတရားဆိုတာအငါပြန်ဓာတ်နဲ့ထောက်ပြီးဘာလုပ်သွားမလားဓာတ်ကငါပြန်တခါတည်းဘာတွေလုသွားမလားဆိုတာဘယ်လူများလိန်သွားမလားဘယ်လူများခေါ်သွားမလားအဆက်ရှိပြန်ဓာတ်ရလဲမကြားကျင်စုံကြားနေရတာတွေဆိုတော့လူတွေကိုလူတိုင်းကိုမျက်နှာချိုတွေးပြီးခင်ဗျားတို့မပြောင်းအောင်လောက်ပါဘူးခင်ဗျားတို့ဘလောက်ပဲပြုံးတတ်ပေမဲ့လူတိုင်းကိုမပြုံးမပြောင်းအောင်လောက်ဘူးပြောပြလဲခင်ဗျားတို့စားတော့မှာတစ်ဖက်ကနေပြီးတော့เนาะကောက်စားတော့မှာအဲ့လိုဆိုတော့ဟာဒီလူကပါလဲဆိုတဲ့သွားမျိုးနဲ့အဲ့တော့လူတွေပြောလို့မိတောင်ဖွဲ့ပုံလို့ဒီပြောကြပါဆိုမသိရင်ပေါ့ဗျာအကြောင်းတိအပေါင်းတိမဟုတ်လို့ရှိရင်အဲ့ဒါဘာဖြစ်တာလဲလို့မေးရလူတွေအကြောင်းစရာအစွန်းထင်းနေတဲ့လူတွေဖြစ်တဲ့အတွက်လို့ဒီလိုပြောကြတော့เนาะအဲ့တော့အဲ့ဒါကိုလူတိုင်းသိတယ်အနောက်ကဘာလဲသိတာပဲအရှေ့ကဘာလဲသိတာပဲအလဲကဘာလဲသိတာပဲလူတိုင်းသိတယ်တည်တဲ့အတွက်အဲ့ဒါတွေပြန်မရှိရင်ကောင်းပါလို့လေလူတိုင်းလည်းမျော်လင့်တယ်ဗျာလူတိုင်းမျော်လင့်မိမယ်ဘယ်သူမှအဲ့ဒါကိုရအောင်မရှာနိုင်ဘူးမျော်လင့်ရုံမျော်လင့်တာမဟုတ်ဘူးတကယ်ရှာတယ်လို့လည်းရှာတယ်ဗျာကျုပ်တို့သိတတ်တာတောထွက်ပြီးရှာတယ်လို့မျိုးကိုသူရှာတယ်ဗျာတကယ်ကိုဘဝပေးပြီးတော့သူကမြလည်းရှာတာပဲဗျာအဲရှာပေမဲ့သူတို့လည်းပဲမရကြဘူးဗျာဆိုလိုတာကတော့အရိယတစ္ဆာတရားရဲ့ဒီနဲ့ပုံကြောင်းရအောင်ကျွန်တော်အခုဒါပြောနေတာဗျာခင်ဗျားတို့လည်းပဲသုံးသပ်ပြီးတာရှိချင်ရှိမှာပါပဲမရှိရင်လည်းကျုပ်သုံးသပ်ပြရတာခင်ဗျားတို့သုံးသပ်ပြတာဖြစ်ရမှာပဲပေါ့နော်ဆိုလိုတာတော့အရိယသစ္စာတရားဟာကျွန်တော်လွယ်လွယ်လေးလို့လို့ပေါ့ပေါ့လေးလို့လို့ကိုယ်အိမ်မွေးချံပေါက်ပစ္စည်းကလေးလို့လို့မှတ်နေတယ်ဗျာတကယ်တော့သိခတ်တဲ့အရာလို့ပြောကြလို့ဒီကနေ့လည်းအရိယသစ္စာတရားဆိုတာမရှိတဲ့လောက်ရှားနေပါတယ်မရှိတဲ့လောက်ရှားနေတာတယ်လားလို့မေးတော့အရိယသစ္စာတရားရတဲ့သူဆိုတာကတော့တကယ်ကိုကိုမရှိအောင်ကိုရှားနေပါတယ်လို့သူပြောမှာပေါ့နော်အဲ့တော့လူတွေနင်းနေကြတာအရိယသစ္စာတရားတွေနင်းနေကြတာမဟုတ်ဘူးကိုအစွန်းထင်းတဲ့ကိုနင်းနေတာအဲ့ဒါလေးလည်းတကယ်ဒီနေရာမှာကြုံလို့ပြောရမယ်အစွန်းထင်းတဲ့သူကိုတတ္တဝါလို့ပြောတယ်ကျုပ်တို့ဗုဒ္ဓကတော့ဒီအစွန်းထင်းနေကိုသူကချုပ်ပြစ်နိုင်ပါပြီသူကဒီအစွန်းထင်းနေကိုသူလည်းပဲအစတော့တော့ရှိခဲ့တာပဲသူချွတ်နိုင်တဲ့စနစ်ကိုသူဖော်နိုင်ခဲ့ပြီဒီအရိယသစ္စာတရားဒါတတဝါရဲ့အထွေထွေသောအပျော်မအပြူမအနေမတွေကိုချွတ်ပြစ်တဲ့အစွန်းထင်းနေပျောက်ပေါအောင်လုပ်တဲ့အရာဖြစ်တဲ့အတွက်သူ့ကိုအရိယသစ္စာလို့ဒီလိုပြောတာအဲသူကတော့အစွန်းထင်းမရှိတော့ဘူးလို့ဆိုတော့သူ့တော့အရိယလို့ဒီလိုပြောရတာပေါ့နော်အရိယကိုမပန်းလို့ပြရင်လူဖြူဟိုသူတွေကတော့အစွန်းထင်းနဲ့လူပြောစရလောကကြီးအဲ့ဒီနှစ်ယောက်ထဲပဲပြောကြဆိုတတ္တဝါရဲ့အရိယာရဲ့လို့အရိယာမဟုတ်တဲ့သူကတတ္တဝါပဲအဲတတ္တဝါမဟုတ်တဲ့သူကအရိယာပဲဒါပဲအဲ့အဲ့ဒီနှစ်ယောက်ထဲရှိတယ်လို့ပဲပြောကြဆိုဒါလည်းရှိခါအဲ့လိုမျိုးလို့ခွဲခြားပြီးပြောတာခင်ဗျားတို့ကြားဖို့မှာမဟုတ်ပါဘူးအဲဆိုလိုတာကတော့ဒါကျုပ်ခွဲလိုက်တာဒါပေမဲ့ရှိခါကျုပ်တို့ရဲ့ဗုဒ္ဓဘာသာစာပေထဲမှာပဲကျုပ်တို့ဘုရားကိုတောင်တတ္တဝါလို့သူပြောတယ်ဗျာသူတို့မသိလို့ပြောတာဗျာကျုပ်တို့ဗျာအဲ့တတဝါလို့ဆိုတဲ့အစွန်းထင်းတွေကိုကျွတ်အောင်ချွတ်နိုင်တဲ့သူဖြစ်တဲ့အတွက်သူကတတဝါမဟုတ်တော့အဲသူ့ရဲ့တရားကိုဆက်လက်ပြီးရရှိကြတဲ့သာရိပုတ္တရာတွေရှင်မောက္ခလနေပါတယ်အစရှိတဲ့ပုဂ္ဂိုလ်တွေလည်းပဲအရိယာဖြစ်ကြတဲ့ပုဂ္ဂိုလ်တွေလည်းတတဝါမဟုတ်တော့ဘာလို့ဆိုတော့အရိယာဖြစ်ရင်တတဝါကမရှိတော့ဘူးတတဝါရှိနေသေးရင်အရိယာမဖြစ်ဘူးလို့ကျွန်တော်ပြောကြပါဆိုပြန်တော့အဲ့တော့ကျုပ်တို့ဗျာကအရိယာလို့ဆိုတဲ့ဟာကိုသူတယောက်တည်းပေါ်နေတာ။ဟိုကွန်ပျူတာတို့ဘူးသူတို့ဆိုတာကျုပ်တို့ဖះနဲ့ခစ်ပြိုင်လောက်လာနည်းနည်းစောသလားနည်းနည်းနောက်ကျသလားပဲဗျာတလား။
ဒါခုထိသူလည်းတော်တော်နာမည်ကြီးပါတယ်သူ့ရဲ့တရားတွေဆိုလို့ရှိရင်ဒီကွန်ပျူတာရဲ့တရားတွေပြောမစင်တော့နီတိတွေခက်ဆက်တာပါပဲဒါလူမှုတွေရဲ့ဖြစ်ရတွေကထုံးနေတန်းနေအစံလာတွေကိုကြည့်ပြီးသူကနေပြီးတော့ကောင်းတာတွေကိုသူကနေသူခေအရာကောင်းတာတွေကိုသူကဆွဲခဲ့တာစနစ်တမှတ်ခဲ့တာပေါ့နော်အဲ့လိုဆိုတော့သူဟာပြောမစင်တော့တစ္ဆာမဟုတ်ဘူးလို့ပြောချလို့အဲပြောမစင်တော့ထုံးကောင်းစံကောင်းဓမ္မတာကောင်းလို့ပဲပြောရမှာပေါ့နော်အဲအဲ့ဒီလိုမျိုးလိုပဲအခုဟိုကရိယာဆိုကရတီလို့သူတို့ထားရလဲပဲသူ့စာတွေကိုဖတ်ကြည့်လို့ရှိရင်တကယ်ပဲသူတစ်ခုလေးကိုတစ္ဆာချပြီးပြောနိုင်ကြတာမရှိဘူးလို့ပြောရမှာပေါ့နော်အဲအဲ့လိုဆိုတော့ဘယ်သူမှအရိယတစ္ဆာမဟောနိုင်ခဲ့ဘူးကျုပ်တို့ဘုရားတပါးတည်းပဲဟောလူသမိုင်းနဲ့ခြီးပြီးတော့ဟောလူသမိုင်းတစ်လျှောက်လုံးမှာအဲကျုပ်တို့ဘုရားဘာသာတွေကတော့ပြောပါပါအရင်ရင်ကတော့ဘုရားတွေလည်းရှိပါတယ်ပိဿကဘုရားတွေလည်းရှိပါတယ်ထင်ပြောပါပါဘုရားတွေလျှောက်ပြောနေတာအဲပြောလို့ရတာဒီလိုကိုကျောကတော့လောလောကူလေးကိုပဲလက်ခံလိုက်ပဲဗျာမရှိဘူးလူသမိုင်းတည်းမှာဘုရားမရှိဘူးကျုပ်တို့ဘုရားလည်းရှိတယ်ဒါတို့ပြောပါဘောဘုရားစရာအရိယဘုရားကိုပြောတော့ပါအဲကြံနေကြံနေတခုသောပညာကိုသူပေါက်သွားတယ်ဆိုရင် तू ကခေါင်းဆောင်ဖြစ်တဲ့အတွက် तू ကိုဘုရားလို့တော့ပြောရတာပေါ့ဒါပေမဲ့အရိယဘုရားမဟုတ်ဘူးဥပမာအိုင်စတိုင်းတို့ဘယ်သူလို့ဆိုလို့ချက်အဲ relativity လို့ theory ကိုဘယ်သူကခေါ်နိုင်ခဲ့ပဲ तू ခေါ်နိုင်တာဆိုတော့ तू က relativity ဘုရားပဲလို့ဒီလိုပြောရမှာပေါ့နော်အဲဒါပေမဲ့အရိယကတော့မဖြစ်ဘူးအရိယဘုရားမဟုတ်ဘူးတလောကလုံးနဲ့မဆိုင်တဲ့ဟာလို့ဒီလိုပဲပြောရမှာအဲ့တော့ကျုပ်တို့ဖះကတော့လူတွေကိုဖြူစီအောင်လုပ်တဲ့ဖះအဲ့ဒါလေးလည်းပဲသတိထားကြပါဗျာအရိယတစ္ဆာတရား၄ပါးကိုတစ္ဆာတရား၄ပါးတစ္ဆာတရား၄ပါးနဲ့ပြောကြတယ်ဗျာတစ္ဆာတရား၄ပါးနဲ့အရိယတစ္ဆာတရား၄ပါးနဲ့တခြားစီပဲတစ္ဆာတရားဆိုတာဒုက္ခတစ္ဆာဒုမုတ္တယတစ္ဆာနိရောဓတစ္ဆာမေဃတစ္ဆာနဲ့ပြောတယ်တကယ်တော့ဒုက္ခတစ္ဆာနဲ့ဒုက္ခအရိယတစ္ဆာနဲ့ကတခြားစီပဲဗျာဒုက္ခသစ္စာဆိုတော့ခံစားချက်ဆိုးဆိုးဝါးဝါးတွေကိုဒုက္ခသစ္စာလို့ပြောတာပဲဗျာဟိုမလူလာတဲ့ခံစားချက်တွေဖြစ်တာမျိုးစေဒါဒုက္ခလို့ပြောပါအဲ့ဒါအရိယဒုက္ခမဟုတ်ဘူးအရိယဒုက္ခကခံစားချက်မဆိုးဘူးခံစားချက်မဆိုးပဲနဲ့ဟိုပြောမစင်တော့လူအနေနဲ့မတော်တဲ့အရာခံစားချက်ကမဆိုးဘူးလူအနေနဲ့ကတော့မတော်တဲ့အရာဖြစ်တဲ့အတွက်ဒါဒုက္ခအရိယတစ္ဆာလို့ပြောတာအဲဒုက္ခသမုဒယအရိယတစ္ဆာဆိုတာလည်းဒုက္ခအဲခံစားချက်ဆိုးဆိုးဝါးဝါးဖြစ်ကြောင်းကိုလို့သမုဒယတစ္ဆာလို့သူတို့ပြောတယ်တကယ်တော့ခံစားချက်ဆိုးဆိုးဝါးဝါးဖြစ်ကြောင်းမဟုတ်ဘူးလူမတော်တဲ့လူဖြစ်ရတဲ့ဖြစ်ကြောင်းဖြစ်တဲ့အတွက်အဲဒုက္ခသမုဒယအရိယတစ္ဆာသမုဒယအရိယတစ္ဆာအဲတော့သမုဒယအရိယတစ္ဆာနဲ့သမုဒယတစ္ဆာလည်းမတူနိရောဓတစ္ဆာနဲ့နိရောဓအရိယတစ္ဆာလည်းမတူနိရောဓတစ္ဆာဆိုတာကတော့ဒီရုပ်တည်တံနေချုပ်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 သွားလို့အဲ့ဒါကိုနိရောဓတစ္ဆာလို့ပြောတယ်အဲကျုပ်တို့ကဒီနိရောဓအရိယတစ္ဆာအဲ့လိုမဟုတ်ဘူးအဲ့ဒီလူနဲ့မတော်တဲ့ဖြစ်ရတွေကိုဖြစ်ကြောင်းဖြစ်တဲ့အရာတွေချုပ်ငိမ့်သွားလို့လို့အဲ तू ကတော့ဒုက္ခနိရောဓအရိယတစ္ဆာလို့ပြောတာအဲမေဃတစ္ဆာလည်းအဲ့ဒီတိုင်းပဲမေဃတစ္ဆာလို့ပြောကြတယ်တကယ်တော့ဘုရားကတော့မေဃတစ္ဆာလို့ပိဋကသုံးပုံမှာဘယ်မှာမှကိုမဟုတ်ဒုက္ခသစ္စာလို့လဲဖះပိဋကသုံးပုံမှာဘယ်မှာမဟုတ်သမုဒယသစ္စာတို့និရောဓသစ္စာတို့ဆိုတာလည်းဘယ်မှာမဟုတ်ဖះတော့အဲ့အရိယသစ္စာ၄ပါးကိုဟောမယ်ဆိုလို့ရှိရင်ဒုက္ခအရိယသစ္စာဒုက္ခလည်းအရိယသစ္စာသမုဒယအရိယသစ္စာသမုဒယလည်းအရိယသစ္စာនិရောဓအရိယသစ္စာဒုက္ခនិរោធកាមិនិပฏิ ಉ ត္တာအရိယတစ္ဆာဆိုတော့ဒီလိုမျိုးလို့အရိယတစ္ဆာပဲသူဟောတာဖြစ်တယ်ဗျာအဲ့တော့အရိယတစ္ဆာ ਨੇ တစ္ဆာလည်းမတူဘူးလို့ဒီလိုပြောရမှာပေါ့เนาะအရိယတစ္ဆာကလူအတွက်ပဲဘာလို့လူတွေတိုးနဲ့တူကမတည့်ကြတာလူတွေတိုးနဲ့တူမတည့်ကြတာနေပြီးတော့ဒုက္ခရောက်တာအဲ့တော့အဲ့ဒီဒုက္ခရောက်တဲ့ဟာတွေမဖြစ်အောင်အတွက်ကလူတွေတိုးနဲ့တူမတည့်မမြတ်မဖြစ်ဖို့လိုလားအဲ့ဒီလိုမျိုးလိုအရိယတစ္ဆာတရား၄ပါးပေါက်လို့ရှိရင်လူတွေတုံးနဲ့တူမသိမြတ်စရာမရှိဘူးဖြစ်သွားမယ်။မသိမြတ်စရာမရှိဘူးဖြစ်သွားမယ်ဆိုလို့ရှိရင်လူတွေဟာဘာကလေးလုပ်နေရနေရဘာကလေးကံနေရနေရဘာကလေးနဲ့စားတောက်နေရနေရသူတို့ကအစင်ပလင်ပြေးပြီးတော့ငြိမ်းချမ်းဒုက္ခရပြီးတော့တကယ်လူလောကကြီးငြိမ်းချမ်းတာရွာပြောမှာအားကြ
ပြောလို့လောကကြီးစီကနေဆိုပြဿနာဖြစ်ပြီလို့ဆိုလို့ရှိရင်လူတွေပဲဗျာအဲလူတွေချင်းလူတွေကနေပြီးတော့ဖြစ်တာကြီးတယ်လို့ပြောရမှာပေါ့နော်ခုခေတ်နိုင်ငံရေးကြည့်အောင်တော့လားနော်အဲနိုင်ငံရေးမှာတခါတဲ့ပါတယ်ပြီးခိုင်ဖြိုးနိုင်ငံရေးနိုင်ငံရေးတို့ NLD နိုင်ငံရေးတို့ဘယ်သူတို့တွေလည်းပဲလွန်ဆွဲနေကြတာလို့ပြောရမှာပေါ့နော်လူတွေတော့ဒါပဲလို့လူတွေကဖြစ်တာအဲတနေ့တော့ NLD အမတ်ကနေပြီးတော့ရွှေ့ပြီးသားမှာပါလေကတိပြီးမှာစောအဲဟိုတယ်တစ်ခုကိုသွားပြီးတခါလာချိန်လိုက်6လဟောက်လိုက်ဒီလုံးလို့ဖြစ်တော့တိုင်လို့လို့ဟောကြည့်တလူတွေနဲ့လူတွေပဲအဲ့တော့အဲ့လိုတိုင်လိုက်တော့အဲ့ဒီကပါတီကတော့သူ့ဘက်ကမပါဘူးတဲ့သူမှရင်တော့သူခံရမှာပဲတဲ့လွတ်တော်ကလည်းသူ့ဘက်ကမပါဘူးလို့ပြောနေပြအဲ့နေဒီဘက်ကပြောရစင်တော့လူတွေနဲ့လူတွေရှင်ပြသနာရှုပ်တယ်အခုအရိယာတစ္ဆာလူတွေနဲ့လူတွေရှင်ရှုပ်တဲ့ပြသနာကိုရှင်းပေးပါဒါပဲအဲ့တော့လူတွေဟာတိုးနဲ့တူကစီစီညီညီညာညာလေးဖြစ်တော့မှာပေါ့ဗျာအလုံးကောင်းတဲ့အဖြစ်ဖြစ်မှာဗျာအရိယသစ္စာအဲ့လိုဖြစ်တဲ့အတွက်အရိယသစ္စာနဲ့အဲတာမန်သစ္စာဘာမှထူဒါပေမဲ့တာမန်သစ္စာဘယ်ကနေပေါ်လာလို့ဆိုရင်တော့အပြီးတော့ဓာရီကပေါ်လာတာအပြီးတော့တင်လိုက်လို့ရှိရင်အပြီးတော့ခုနှစ်ကြာလုံးမှာပဲဒုက္ခအရိယသစ္စာဆိုတာမရှိဘူးဒုက္ခသစ္စာပဲရှိတယ်သမုဒယအရိယသစ္စာနိရောဓအရိယသစ္စာမဂ္ဂအရိယသစ္စာဆိုတာတွေမရှိဘူးသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာပဲရှိတယ်။အမလီကျုပ်တို့ပြန်ဖွဲ့လိုက်ရတာဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာတွေအဲ့ဒါတွေကိုပြီးတော့ကြားလာတာကြီးတယ်။ဒီပြီးတော့ကြားအရိယသစ္စာသိတယ်လို့ငကန်းတစ်လုံးမှမသိတဲ့လူရေးထားခဲ့တဲ့ဟာကိုဗျ။အဲ့ဒါလို့ဆိုတော့အမှားတော့မောက်တော့တာသနာတော်ကြီးကိုတခါတည်းပျက်စီးတော့တာလို့ပြောရမှာပေါ့ဗျာ။အဲ့တော့ဆိုလိုတာကတော့ဗျာဒီဒုက္ခသစ္စာနဲ့အရိယသစ္စာကိုခွဲနေတာဘာပြောချင်တာလို့ဆိုလို့ချင်းအရိယသစ္စာဆိုတာလူအတွက်သစ္စာတိစ္ဆာနေတော့တွတ်တော့မပါဘူးပိုးမွားတွေအတွက်လည်းမပါဘူးတိပိနေအတွက်လည်းမပါဘူးမိုးတွေရေတွေလေတွေမြေတွေအတွက်လည်းမပါဘူးဓာတ်တုတွေအတွက်လည်းမပါဘူးလူအတွက်ပဲလူတယောက်နဲ့တယောက်ခက်တာလည်းလူတွေကလူနဲ့ခက်နေတာတိစ္ဆာနဲ့လူနဲ့ခက်တယ်ဆိုတော့ဘာမှသိမခက်ဘူးစီညာဘယ်တော့မှလာနေလို့ရဆိုအမေတနတော်ခေါ်ပြလိုက်ဒုံးလို့ခိုင်းပြီးတော့လာပါလားကြားကြီးကလူတွေကိုကြိုက်နေပါတယ်ဆိုဖနေရောက်ကြိုက်နေပါတခုပြဒီကြားကြီးလည်းတန်းနေပြစ်တာလူချင်းလူကတော့မရဘူးရာလူချင်းလူကတော့တခါတည်းကိုရပြဇနာကတော့ကြားလေးရှုပ်ရှင်းလေးရှုပ်လေးနိုင်တဲ့စီးနေနဲ့ရှင်းလေးရှုပ်လေးရိုးရိုးပါပြီးကြည့်ပါလားဗျာတခါတည်းစိတ္တကလူတွေကနေပြီးဒီကလာဒီပြည်နယ်တွေကနေပြီးတော့ခွဲထွက်ခြင်းနဲ့လို့လုံနေတဲ့သဘုံလေးပါလေဆိုတာတိုက်မယ်ကွာနန်းကိုတိုက်မယ်နန်းကိုတိုက်မယ်နဲ့တိုက်လာကြတာဘယ်နှစ်ကြာတော့တော့နှစ်ကောင်းနှစ်ပေါင်း450လောက်ဖြစ်လာပြီပြောကြတယ်အဲနောက်ဆုံးပြကြတော့အခုဆွေးနွေးရတဲ့အဖြစ်ကိုရောက်တော့ပါဗျာဆွေးနွေးခြင်းဖြစ်တာလဲငြင်းအေးနိုင်ပါပဲတိုက်လို့ကတော့မငြင်းအေးဘူးအဲဝီယက်နမ်စစ်ပွဲကြီးဖြစ်လိုက်တာနောက်ဆုံးပြဆွေးနွေးရတာပဲမဟုတ်လားဘယ်မှာပြပါပဲပြဿနာကတော့โอชีกาชิมเยนี่ตรงก็တိုက်လို့နိုင်ခဲ့တယ်အဲ့တော့ကတော့လူတွေကလည်းပြောမစွန်းတော့ကျိုးလို့ကျဲတယ်ဆိုတော့လည်းဟိုအတ္တိအတ္တတွေလည်းများမင်းနဲ့တူပါတယ်ရှင်မင်းကတော့ तू ကဓာရီအကောင်းဆုံးလှန်ရီအကောင်းဆုံးဖြစ်အောင်သူ့ကိုသူလေ့ကျင့်တယ် तू เนี่ยအကောင်းဆုံးလူရှင်နိုင်တဲ့လူလာခဲ့ဆိုရှင် तू ကနိုင်တယ်နိုင်ပြီဆိုရင်အဲ့ဒီသူ့ကိုရှင်နိုင်တဲ့ထိတ်တန်းလူတယောက်ကိုသူ့အောက်ကိုတွင်းလိုက်တခါနောက်တယောက်ကလာတယ်ဆိုလဲသူ့အောက်တွင်လိုက်ဆိုတော့အဲ့ဒါသမားလန်သမားအကောင်းသားတွေသူ့အောက်ကုန်ရောက်လာပြီဆိုတော့ तू ကပြောမစွန်းတော့ဓာရီလန်ကြီးကောင်းတဲ့လူတွေစုမိပြီဆိုရဲလက်ကြဒီတိုင်းပြည်ကိုအကုန်လုံးစီးနှင်းပြီးအုပ်ချုပ်တော့တာ तू ပဲအကြီးကဲဆိုပြီးတော့တခါတယ် तू ထားရမှာနေ तू ဆရာမှာသွား तू တိုက်ရင်သိအဲ तू ထားမှာနေဆွဲဟာမျိုးအထီးကို तू ကတော့ပိုင်သွားအဲ့ဒါရှင်းရပဲရတယ်လို့ပြောကြတော့ခုခေတ်မှာမရတော့ဘူးပြောကြသူပေါ့ဗျာအဲ့တော့ပြောမစွန်းဆိုရင်အဲ내ချက်စီးနှင်းလုံးလို့ကတော့ပြဿနာဘယ်တော့မှမအေးဘူးတကယ်ပြောရမှာပေါ့နော်အဲ့လိုမျိုးလိုဖြစ်တဲ့အတွက်အရိယသစ္စာဆိုတာတကယ်ကိုသစ္စာတဲ့နေကြာပါအဲ့ဒီသစ္စာလည်းမပေါ်တော့ကိုယ်လည်းနိုင်တဲ့စီးနှင်းကတော့လုံနေချာသိထုတ်ပါပဲလို့သူပြောရမှာပေါ့နော်ဘာလို့လို့ဆိုတော့အမေရိကန်ကအမှုမြုပ်ဖို့ရှိတယ်အဲတရုတ်တို့ကလည်းရှိနေပြီအဲရှားတို့ကသူတို့လည်းရှိနေပြီဆိုတော့မဲအဲ့ဒီသူတွေပဲပူကြနေကြတာပဲလို့သူပြောကြသေးပေါ့နော်နောက်တော့လည်းတယောက်နဲ့လူတိုင်းလူတိုင်းဒီမှာအမှုမြုပ်ကလည်းရှိလာပဲပုံရှိပါတယ်ခုတော်မှမြောက်ကိုရီးယားရှိနေပြီလို့ပြောတယ်။အဲတကယ်ရှိလာပြီဆိုမြောက်ကိုရီးယားကိုဘယ်လိုလုပ်တော့မလဲ။ဆိုလိုတာကတော့အားတွေပဲလူတွေစုနေကြတာ။အားတွေစုနေတာဘာလို့ဆိုတော့အားရှိမှနိုင်မှာ။အဲနိုင်မှပဲကိုယ်ตายရမှာဆိုတဲ့သဘောမျိုးနဲ့ပေါ့ဗျာ။
အဲ့တော့အဲ့လိုမျိုးလို့တာရတော့ဂျန်နေသူကအချာရမှာပေါ့။ तू ကတာတော့ရဂျန်နေသူခုတ်ခွာစီဆိုဂျန်နေသူကအချာ။အဲ့အချာလည်းဘလောက်ခံနေမှာတော့အချာဖြစ်နေ။ तू မတိသေးတော့အထီခံနေမှာပေါ့နော်။အဲ့တော့ပြောမယ်ဆိုရင်တော့အကုန်လုံးညီးသွားမှာပဲအေးပါ။တာတဲ့လူရှိနေတမျှအထီအေးဘူးလို့ပဲလို့ပြောကြလို့။အဲ့တော့အရိယသစ္စာပဲရှိရဆိုတော့အရိယသစ္စာဆိုတာကဘယ်သူမှမဖော်နိုင်ဘူးဆိုတာလည်းမဖော်နိုင်ရပေဘူးဗျ။ဘာဖြစ်လို့လို့ဆိုရင်တော့အရိယသစ္စာကလူရဲ့တစ္ဆာအဲ့ဒါလေးလည်းပဲစကားလုံးလေးလည်းတစ္ဆာလေးဟောတယ်ဖြစ်ကြသမှာအရိယတစ္ဆာကလူရဲ့တစ္ဆာလူကဘာတစ္ဆာရှိလို့လဲမသိတာမသိကြတာလူမှာရှိတယ်လူကဘာတစ္ဆာရှိတယ်လဲလို့ဖြစ်လူကလူတယောက်ကလူတယောက်ကိုကြည့်တယ်လို့ဆိုတာလူတယောက်ကိုကြည့်တာမဟုတ်လူကလူကိုမကြည့်ဘူးလူကအမှုကိုကြည့်တာကိုမိဘနှစ်ပါးကိုချစ်ရတယ်လို့ဆိုလို့ရှိရင်မိဘနှစ်ပါးကြည်ရလဲမိဘနှစ်ပါးကြည်ရပေါ့ခုအဲ့မိဘနှစ်ပါးရဲ့အမှုကိုကြည်တာသူ့အပေါ်မှာကောင်းတဲ့အမှုတွေတွေ့နေရသေးတဲ့အခါကျတော့မိဘနှစ်ပါးကိုသူချစ်တာဗျတကယ်တော့အဲ့မိဘနှစ်ပါးသူတို့သားသမီးတွေကိုချစ်တယ်ဆိုတာလဲအဲ့တည်းပဲဗျသူတို့သားသမီးကလေးတွေကိုချစ်တာမဟုတ်ဘူးအဲ့သားသမီးကလေးတွေရဲ့သူတို့ထားရမှာနေသူတို့ဆီရမှာတော့သူတို့ခိုင်းခင်ဗျလှုပ်တယ်လို့ဆိုတဲ့လိမ္မာတယ်ဆိုတဲ့အမှုလေးကိုချစ်တာအဲ့ဒီကောင်ကများမိုက်ပြီးကလာဘာနှဖူးတိုက်တူးတယ်တိုက်တူးတယ်ဆိုတဲ့သဘောမျိုးနဲ့အဖေအမေကိုတခါရဲလည်းပဲညှင့်နေပြီဆိုရင်မနိုင်လို့သာခံမယ်သွားတော့ကွာမင်းသွားတော့မင်းမကြည့်ချင်တော့ဘယ်သားဖြစ်နေငါတို့စွန့်လွတ်တယ်ဆိုတာမျိုးလို့ဖြစ်လာမှာနော်ဆိုလိုတာကတော့သားချစ်တာဆိုရင်အဲ့လိုညှင့်လည်းပဲသားသားပဲသာချစ်နေရမှာပေါ့ဆိုလိုတာကတော့မိဘသားသမီးလည်းပဲသားသမီးကြည့်တာမဟုတ်ဘူးအမှုကြည့်တာသားသမီးကမိဘကိုကြည့်ရမြင်တယ်ဆိုတာလေမိဘမြင်တာမဟုတ်ဘူးအမှုမြင်တာမိဘဆိုတဲ့သူကသူများနဲ့မတူအောင်ကိုယ့်အပေါ်မှာကောင်းခဲ့တဲ့သူဖြစ်တော့ကိုကနေပြီးတော့သူ့အပေါ်မှာလေးစားရတယ်၊မျက်နှာရတယ်၊ချစ်ကြည်ရတယ်ဆိုတာဖြစ်တာ။လူကိုချစ်တာပေါ့။ဖေမေကိုချစ်တာပေါ့။အဲ့တော့ဆိုလိုတာကတော့လူတွေဟာမိဆွေကိုချစ်တယ်ချစ်တယ်ဆိုတာလည်းမိဆွေချစ်တာပေါ့။အဲ့ဒီမိဆွေရဲ့ကိုယ့်အပေါ်မှာတစ္ဆာရှိနေသေးတဲ့အမှုကိုချစ်တာ။အဲ့အဲ့လို့ဆိုတော့လူတွေဟာတိုးနဲ့တူပေါင်းရောက်နေကြတယ်ဆိုတာအမှုပေါင်းနေတာ။အဲ့ဒါဟာတကယ်လူသားရဲ့အဖြစ်ပဲ။လူတိုင်းလူတိုင်းဟာအမှုကိုပဲကြည့်ပြီးပေါင်းနေတာအမှုဆိုးရတာနဲ့သူ့ကိုသူကောင်းပြုနိုင်တာမရှိအမှုကောင်းရတာနဲ့သူ့ကိုပြစ်ထားနိုင်တယ်ဆိုတာမရှိရတူရတူလို့တတ်မှတ်နိုင်တယ်ဆိုတာမရှိအမှုကောင်းနေရင်ရတူလို့မတတ်မှတ်နိုင်ဘူးအမှုဆိုးနေရင်မိတ်ဆွေလို့မတတ်မှတ်နိုင်ဘူးအဲ့တော့ပြောမယ်ဆိုရင်တော့လူတိုင်းဟာအမှုကြည့်ပါလေဘယ်လိုပြောရမလဲအဲ့တော့အမှုကြည့်တာကိုအကျွတ်ဖျားဟာသူအိမ်ထောင်သားမွေးနဲ့နေနေတဲ့အခါကျတော့ကာမဆိုတဲ့ကာမဒုက္ခလေးကရောဂါတွေနေနေတာပေါ့ဗျာနေနေတော့အဲဒီထက်မှာတော့အမှန်တရားရှာလို့မရဘူးဟာပေါ့လေကဲဒါလို့ဆိုရင်တော့တောထွက်မှာပဲကွာဆိုတော့တောထွက်လိုက်တဲ့အခါကျတော့မဲခုတ်တွေနဲ့နေတာပေါ့နော်မဲခုတ်တွေနဲ့နေတော့လည်းပဲ6မိနစ်လောက်လုံကြည့်သူတရားမရဘူးမဲခုတ်တွေကလည်းတရားမရဘူးဟာပြောမစင်တော့ကာမဂုဏ်တွေနဲ့နေတော့တော့အဆုကြီးတော့ထပ်ပြီးဒီကလာတရားထုတ်တဲ့အခါကျတော့အစိတ်ကြီးတယ်အစိတ်ကြီးတယ်ဆိုတာလူဆိုတာမရှိဘူးဓာတ်တွေပဲပရမတ်တွေပဲတဘာဝတွေပဲစုနေတာဆိုပြီးတော့ဒီတဘာဝကိုကြည့်တယ်တဘာဝကြည့်နေလို့လည်းတရားမရဘူးအဲ့ဒီတဘာဝတွေရဲ့စုနေတဲ့အဖြစ်တွေရဲ့ဒါမိဘဒါဆရာသမားဒါသာသမီးအစရှိတွေဒီလိုသိနေတဲ့ကာမလောကမှာလည်းအစုလောကကြည့်ရတာလည်းသူတရားမရဘူးဒီလိုဆိုရင်အစိတ်ကြီးလို့လည်းတရားမရဘူးအစုကြီးလို့လည်းတရားမရဘူးလို့ဆိုတဲ့အခါကျတော့တကယ်လောကကြီးလူတွေသိနေတာလဲအစိတ်သိတယ်အစုမှန်သမျှတိုင်းဟာအစိတ်တွေရဲ့အပေါင်းပဲအစိတ်မှန်သမျှတိုင်းဟာအစုတွေဖြစ်နိုင်တဲ့အခြေခံလေးတွေပဲအဲ့ဒီအစုကိုလည်းပဲလူတွေသိတယ်အစိတ်ကိုလည်းလူတွေသိတယ်ကြာနာလူရှိတယ်လို့မသိဘူးအစိတ်ဟုတ်ရင်ဟုတ်မဟုတ်လို့ရှိရင်အစုပဲအစုဟုတ်ရင်ဟုတ်မဟုတ်လို့ရှိရင်အစိတ်ပဲဒီနှစ်ခုပဲလူတွေကသိကြတယ်အဲ့ဒီနှစ်ခုပဲတိကြရနေပြီးတော့တိတ္တထာကနောက်ဘာတိလာကလေးလို့ဆိုတော့သူဖျားဖြစ်ခံနေရောက်တဲ့အခါကျအမှုကိုသူတိလာတယ်အဲ့ဒါသူ့ရဲ့ထူးခြားတဲ့ဝိသေသပဲဗျာအစိတ်ကြီးတဲ့လမ်းကိုအတ္တကိလေသာမယောဂလမ်းလို့သူလို့ပြောတယ်အသွန်လမ်းတလမ်းပဲပေါ့လေအစုကြီးတဲ့လမ်းကြတဲ့အခါကျတော့ကာမတုခံလိကံယောဂလမ်းလို့သူလို့ပြောတယ်အေးမိဇိမပฏิပဒါလို့ဆိုတဲ့အရိယတရားကိုရကျင်ရင်တော့
ဒီအစွန်းနှစ်ခုကိုပေးရမှာကွာတဲ့သူတရားဟောတဲ့အခါမှာပထမဆုံးဟောတဲ့တရားကွက်ထဲကပထမဆုံးစကားလုံးနေဖြစ်တယ်သူပြောခဲ့တယ်လူမေဘေခွေအန္တာပပစီတေနာနာသေဝိတပါတဲ့သူအဲ့ဒီလိုပြောခဲ့တယ်ဗျအဲ့ဒီလိုဆိုတော့အစိတ်လဲအစိတ်ကြည့်ရင်တရားမရနိုင်ဘူးဒါအစွန်းရောက်နေအစုကြည့်ရင်လဲတရားမရနိုင်ဘူးအစွန်းရောက်နေဟုတ်ပြီဒါပြန်အစိတ်ကဘာတော့အစုကဘာတော့လို့ဆိုတဲ့အခါကျတော့ဒီအစိတ်ကတဘာဝတွေပဲအစုကပြောမစင်တော့သမုဒ္ဓိတွေပဲသမုဒ္ဓိတွေနဲ့ပရမတ်တွေပေါ့ဗျာတဘာဝတွေကပရမတ်တွေကတဘာဝတွေကိုအဲ့တော့ပရမတ်တွေနဲ့သမုဒ္ဓိတွေကိုကြည့်နေလို့တော့တရားမရဘူးလို့သိတဲ့အခါကျတော့ကဲနောက်ထပ်ကြည့်ကြမရှိတော့ပရမတ်မဟုတ်ရင်သမုဒ္ဓိပဲသမုဒ္ဓိမဟုတ်ရင်ပရမတ်ပဲအဲ့နှစ်ခုပဲတလောကလုံးသိတယ်ဂရိတွေလည်းအဲ့တိုင်းပဲသိတယ်အခုခေတ်အထိဒီတဘာဟောတဲ့နေကိုအစုတွေကိုကြည့်လို့စိတ်ညစ်ပြီးတရားရှာကြတဲ့သူတွေဟာအစိတ်ဘက်ကိုရောက်သွားကြတာပဲဟိုဘာထရာရာဆဲတို့ဒီအင်္ဂလန်ကလူတွေတို့အဲနောက်နီရှေတို့ဆိုတဲ့ဂျာမန်လူတွေတို့ဟိုအရစ္စတော်တဲတို့ဆိုတဲ့ဂရိယာလူတွေတို့သူတို့အစိတ်ရောက်သွားကြတာပဲအစိတ်ရောက်သွားလို့သူတို့ကဒီလောကကြီးကဘာမှအမှန်တရားမဟုတ်ဘူးတဲ့အမှန်တရားဒီလောကကြီးရဲ့နောက်ကွယ်မှာရှိတယ်သူတို့ဒီလိုပြောတယ်အနောက်ဘက်မှာရှိတယ်ဆိုအဲ့နောက်ဘက်မှာရှိတာကိုစကားလုံးနဲ့ပြည်ပသားပေါ်ပြနိုင်တဲ့အနေထားမရှိဘူးလို့ပြောကြတယ်အဲ့ဒါပါလို့ဆိုရင်တော့ဟိုမှာကျုပ်ဒီနေ့ဒီကလထိုင်မှာထိုင်နေတယ်အဲကျုပ်နဲ့ဒီကလထိုင်ကြီးနဲ့ဒီနေရာမှာမရှိတော့ဘူးဆိုရင်ကျုပ်နဲ့ဒီကလထိုင်ကြီးနဲ့နေသွားခဲ့တဲ့နေရာကြီးရှိအဲ့နေရာကြီးကအရင်ရှိတာနောက်မှကျုပ်ရှိလာတာလို့သူတို့ကအဲ့လိုမျိုးလို့ဒါသိတာကြတာတကယ်တော့သူတို့ကပြောမစင်တော့ဘာမှမရှိတာကိုသိသွားတာအဲသူတို့ကတဘာဝကြည့်တဲ့စနစ်ပဲလို့သူတို့ပြောကြတယ်အာဂါတရောက်သွားတာပေါ့ဗျာအာဂါတကြည့်တဲ့စနစ်ဖြစ်သွားတယ်လို့သူပြောကြတယ်အဲ့ဒီရောက်ရင်ဘယ်သူမှပြန်မထွက်တတ်တော့ဘူးပြောမစင်တော့အခုခေတ်သိပ္ပံပညာကဘလက်ဟိုးလို့ဆိုတဲ့ဟာကြီးတဲ့ကိုရောက်သွားလို့ရှိရင်ပျောက်သွားတာလို့ပေါ့ဗျာဥပမာနေကြီးကသိလင်းတယ်အဲ့ဒီနေကြီးအဲ့ဒီဘလက်ဟိုးတဲ့ရောက်သွားကြည့်နေကြီးလည်းပျောက်သွားမယ်အနေဤတောင်ပြောက်ပြီဆိုတာနေရာဆက်ကြပါလားပဲ။ကျန်တဲ့အရန်ဂျိုလေးတို့ပါလေသူကလာအောင်ပြောနေတခုပြောက်ပေါ့။ဘာဖြစ်ဖြစ်ပြောက်တယ်လို့ပြောရမှာပေါ့ဗျာ။အခုလည်းပဲတကယ်လို့မှအာကာသလို့ဆိုတဲ့ဟိုဘလဟိုးနဲ့တူတယ်လို့ဆိုရဲဘာမှမရှိတဲ့နေရာကိုရောက်သွားရင်ဒီလိုပြန်မထွက်တတ်တော့တာပဲ။အဲ့ဒီမှာလည်းပဲနေတော့ငုံတော့အဲ့ဒါလိုပဲပြောရမှာပဲဗျာ။အဲ့လိုပြောမှဆိုရင်အစုကြီးရနေပြီးတော့စိတ်ညစ်ပြီးတကလားအစိတ်ကြီးလိုက်တယ်အစိတ်ကြီးလိုက်တဲ့အခါကျတော့အဲ့ဒီအစိတ်ထဲမှာညစ်သွားပြီဆိုရင်သူပြန်မထွက်တတ်တော့ဘူးအဲ့ဒါနဲ့ပဲဒီနှစ်ခုပဲသုံးတာလို့ပြောရမှာပေါ့ကျုပ်တို့သိတတ်တာလည်းပဲအဲ့ဒီအစိတ်ထဲကိုသူရောက်တာပဲဒီဘလဟိုးတဲ့သူရောက်တာပဲဒါပေမဲ့ तू ကအဋ္ဌံရှိတယ် तू ကဘယ်လိုအဋ္ဌံရှိလဲဆိုရင်တော့အဲ तू သိတဲ့တရားကလူတိုင်းသိနိုင်တဲ့ဟာဖြစ်ရမယ် तू လုံးတဲ့တရားကလည်းပဲလူတိုင်းလုံးနိုင်တဲ့ဟာဖြစ်ရမယ်သူရတဲ့လွမြောက်မှုကလည်းလူတိုင်းလွမြောက်နိုင်တာဖြစ်ရမယ်လို့ဆိုတဲ့မူထားပြီးတော့သူကနေတော့တရားရှာခဲ့တာဖြစ်တဲ့အတွက်အဲ့ဒီဘလဟိုးတဲ့ကိုရောက်တဲ့အခါမှာသူကစန့်ရှင်းနေတယ်လို့ပဲပေါ့နော်ဒါလူတိုင်းလုံနိုင်တာမဟုတ်ဘူးဒါလူတိုင်းရနိုင်တာမဟုတ်ဘူးဒါလူလောကအတွက်ကဒါအကျင့်စာရိတ္တခေါင်းကိုရှာတာပါဒီတဲ့ရောက်သွားလို့ငါဘာလုံးမှဒုံလို့ဆိုပြီးသူပြန်ထွက်တယ်ဒါတော့သူကြေမသွားတာကတော့သူရဲ့ရည်တိချက်ကြောင့်လို့ဒီလိုပြောရမှာပေါ့အဲ့တော့ तू ကတော့ဘာဖြစ်လာလို့ဆိုတော့ဂျားရဲရတစ်ခု तू တွေ့လာတယ်အဲ့တော့မေဇီမာပฏิပတာဟိုတွေ့တယ်လို့ဒီလိုပြောရမှာပေါ့ဗျာဘာလို့ဆိုတော့အစွန်းနှစ်ရက်ကိုမကတ်တဲ့အခါမှာမေဇီမာပฏิပတာရောက်တယ်ဆိုပြီးတော့အေတေခောဥဘောအန်တိအနုပကံပါအဲ့ဒီအစွန်းရောက်နေတဲ့တရားနှစ်ပါးကိုမကတ်ရောက်တော့တဲ့အခါကြမှာတဲ့အေတာမေဇီမာပฏิပတာတထာဂတိနာအဘိတာဗုဒ္ဓတထာဂတဆိုတဲ့ငါဗျာမေဇီမာပฏิပတာထိုးထွင်းပြီးတော့တည်လာတယ်အဲအဲ့လိုပြောတယ်ဗျအဲ့တော့ဒါပြင်မေဇိမပฏิဝဒါဆိုတော့ဘာတုံးလို့ဆိုတာကိုဒါကျုပ်တို့ထားလဲရပဲမေဇိမပฏิဝဒါဆိုတာအမှုပဲဗျအမှုကအစိတ်လည်းမဟုတ်အမှုကအပေါင်းလည်းမဟုတ်ဒါမလို့အမှုကသဘာဝလည်းမဟုတ်အမှုကသဘာဝမဟုတ်တယ်လို့အမှုကသမှုတည်းလည်းမဟုတ်ပရမတ်လည်းမဟုတ်သမှုတည်းလည်းမဟုတ်ဟောအဲ့လိုပြောအဲ့တော့ပြောမစွေကျွတ်တို့ကဟောမေဇိမပฏิဝဒါဆိုတာသိက္ခာတလို့လို့သိနေတယ်လို့လို့ဒ
တကယ်ကြတော့အမှုရဲ့နာမည်ပဲဗျာအဲအမှုရဲ့နာမည်ဆိုတော့ဩမင်းသူကမတိပတာဘူးဘုရားတွေ့သွားတာဘယ်သူမှမတွေ့တာအမှုကိုဂယုမဆိုင်နေတာပဲလို့အမှုကစိတ်ကထွက်တာလို့လို့အမှုကအဲအစုကထွက်တာလို့လို့အစုကထွက်တာဆိုလို့အမှုကိုအစုလို့ပြောမလားဆိုလည်းပြောလို့မရအောင်အစိတ်ကထွက်တာလို့ထင်လို့မလို့အမှုကအစိတ်လားလို့ပြောလို့ဆိုတော့အစိတ်လည်းပဲအစိတ်ယူလိုက်လို့လည်းအမှုရတာမဟုတ်ဘူးအမှုကအမှုတခြားပဲအဲ့လိုဆိုတော့ဘုရားအဲ့ဒီအမှုကိုပြီးပြင်းပြင်းအမှုလို့မြင်ပါတာဒါသူ့ရဲ့မေဇိမပฏิပဒါအမြင်ပဲဗျအဲ့တော့မေဇိမပฏิပဒါအမြင်ဆိုတာအမှုအမြင်အဲခုနကတော့ပရမတ္ထသစ္စာအမြင်ဟာအစိတ်အမြင်အဲသမုဒိသစ္စာအမြင်ဟာအစုအမြင်ဒါပြောအစိတ်အမြင်နဲ့အစုအမြင်နှစ်ခုကအစွန်ရောက်တယ်လို့ဆိုတော့အမှုအမြင်ကတော့ဒါအလေလတ်ပေါ့ဟုတ်တာပေါ့အလေလတ်ဆိုတော့ဘာဖြစ်လို့အလေလတ်လို့ပြောရတဲ့တုံးလို့ဆိုလဲဒီအလေလတ်ဆိုတဲ့နာမည်မဲ့တာလည်းပဲအစိတ်ကိုကျုပ်တို့ကကြည့်မယ်ဆိုရင်လူကိုအစိတ်ကြည့်ပြီးဆက်ဆံလို့မရဘူးပရမတ်ကြည့်ပြီးဆက်ဆံလို့မရဘူးတခါလူဟာအစုကြည့်ပြီးဆက်ဆံလို့လည်းမရဘူးအစုကြည့်လိုက်တဲ့အခါဟိုလူကငါအဖေဖြစ်တယ်ဟိုလူကငါအိုးကြီးဖြစ်တယ်ဟိုလူကငါရဲ့ပါတွေးဖြစ်တယ်ပါကြီးဖြစ်တယ်ဟိုလူကငါရံသူဖြစ်တယ်နဲ့အစုကြည့်ရင်အဲ့ဒါတွေတွေ့လာပါတွေ့လာရင်လူမတဲ့တော့အစိတ်ကြည့်ရင်လည်းပဲဒါပထွေးဖြစ်တယ်အာဘောဖြစ်တယ်တေသောဖြစ်ဝါယောတွေဖြစ်တယ်တဆွေလည်းအဲ့ဒါလည်းပဲလူတဲ့မတဲ့တော့လုံးဖြစ်တော့တကယ်အမှုသာကြည့်လိုက်သမလားဟာဒီလူကပြောတာကောင်းတယ်ဟာလုတာကောင်းတယ်ဟာနေတာကောင်းတယ်ဟာဒီလူကပြောတာလုတာနေတာမကောင်းဘူးဟာအစရှိတွေအမှုပဲကြည့်လိုက်လို့ရှင်ကတော့ဟောကျုပ်တို့ကနေပြီးတော့လူနဲ့တဲ့တယ်လူရဲ့အမှန်တရားပဲအဲ့ဒါအမှုကလူရဲ့အမှန်တရားပဲလူရဲ့အမှန်တရားလို့ဆိုတာလူတိုင်းသိတယ်ဒါပေမဲ့အမှန်တရားမှမသိဘူးအဲ့လိုမသိတာဖြစ်တဲ့အတွက်ဒီအမှုကိုပြာလကံချမ်းချမ်းထားကြလာကြတာအဲ့အဲ့လိုမျိုးဖြစ်တဲ့အတွက်ဩအရိယသစ္စာအရိယသစ္စာဆိုတာအမှုသစ္စာပဲဟာဟာကျွတ်တော့ဒါကိုနားလည်ပြရပါလို့ဒီလိုပြောကြဆိုတော့အဲ့တော့ကျွတ်ဘုရားတလောကလုံးထဲမှာအမှုလို့သိတာကျုပ်တို့ဖျားပဲသူတို့ပြောပါပေါ့လူတိုင်းလူတိုင်းကတော့အမှုကိုတော့သိနေကြတယ်ဟာငါတို့ဖျားกว่าငါ့ကိုခါဘယ်လိုတွေပြောလိုက်တာဟာငါတို့အမေကတော့ငါ့အပေါ်မှာဘယ်လိုကောင်းတာအစားရှိတယ်ပြည့်ဟာဘယ်လူဆိုကြီးကတော့ဘသူအပေါ်မှာဘလောက်ရက်ဆက်တာဟာဘယ်လူကတော့ဘလောက်ကိုသူများအပေါ်မှာကူညီရိုက်ပင်းတာအစားရှိတယ်အမှုတွေပဲသိကြတာပဲလူတွေအဲ့လိုအမှုတွေနဲ့ပဲတယောက်နဲ့တယောက်ဆက်ဆံနေကြတာအဲ့လိုဆက်ဆံနေတဲ့စီချောင်းလေးကိုဘာလို့မသိတယ်အဲ့ဒီစီးကိုလူတွေကမဖော်နိုင်နေကြအောင်အဲ့တော့ဘုရားကတော့အရိယသစ္စာဆိုတော့အဲ့ဒါကိုအမှုသူကဆိုးဆိုးကြဲကြဲဖော်လိုက်တော့လူနဲ့အတက်မှဆုံးဖြစ်တဲ့အတွက်အဲ့ဒါကိုမေဇိမာပฏิပဒါလူနဲ့အလေအကျဆုံးပဲလို့ဆိုတာကိုပြောတာပဲเนาะအဲ့တော့ပြောမယ်ဆိုရင်တော့ဘုရားရဲ့အရိယသစ္စာတရားရဲ့ဘက်ကအရိယသစ္စာမဂ်ကြီးရှိချက်တူဆိုတာတကယ်လူရဲ့ချင်းချင်းရဲ့ဆက်ဆံရတဲ့အမှုရဲ့နာမည်ပဲဗျာအဲ့တော့ပြောမယ်ဆိုရင်တော့အရိယသစ္စာဆိုတာဟာပေါ်ပေးတဲ့လူရှိရင်ဘယ်သူမှဖော်နိုင်မှာဘူးလို့ကိုပြောရမှာလောက်ပဲပေါ်ပေးတဲ့လူရှိရင်တော့လည်းပဲလူတိုင်းဖော်နိုင်ပါတယ်လို့ဘယ်လိုပြောရမှာပေါ့တော့ဖះသူဘလောက်ခက်ခဲခဲ့ရလဲအဲ့ရှင်သာရိပုတ္တရာတို့ရှင်ဘောဂရာတို့ကြတော့မလေးဂါထာလေးတပုတ်တောင်မှမဆုံးဘဲနဲ့တောင်သောတာပန်ဖြစ်သွားတယ်လို့ဘာလို့ဆိုတော့ပေါ်တဲ့လူရှိရင်ပေါ်တာလည်းပဲလူတိုင်းသိနိုင်တယ်ပေါ်တဲ့လူရှိရင်ပေါ်တဲ့လူမရှိရင်ဘယ်သူမှကိုမသိနိုင်အဲ့လောက်အထိကိုပဲဒီအရိယသစ္စာရဲ့ရှုဝချက်ကရှိတယ်လို့ပြောရမှာပေါ့နော်။ဖော်ပေးသူရှိရင်ဘယ်သူမှမသိနိုင်ဘူး။ဖော်ပေးသူရှိရင်လူတိုင်းသိနိုင်တယ်။ဒါပြောရမှာပေါ့ဗျာ။အဲ့တော့အရိယသစ္စာနဲ့အရိယသစ္စာရဲ့ခက်ခဲတာနဲ့အရိယသစ္စာရဲ့ပုံသဏ္ဍာန်လေးကိုအခုဒါပြောခဲ့တဲ့စကားတည်းသိပေးပါလို့ပြောရမှာပေါ့။အဲ့တော့ဖော်တဲ့လူရှိရင်လူတိုင်းသိနိုင်တဲ့တရားဖြစ်တဲ့အတိုင်းဒါကျုပ်တို့လည်းအရိယသစ္စာကိုခင်ဗျားတို့ဖော်ရမယ်။ဘယ်လိုဖော်ရမလဲလို့ဆိုရင်တော့ခင်ဗျားတို့အရိယာဖြစ်ကြကိုကိုကိုငါအရိယာဖြစ်ပြီလို့ဘယ်သူပြောဝန်တယ်လဲဘယ်သူမှတောင်မပြောဝန်လောက်ရှိတယ်ပြောဝန်တဲ့လူကြပြန်တော့လဲကဲဒါလို့ဆိုရင်အရိယာဖြစ်တာကိုစစ်ကြည့်မယ်နော်လို့အကျွတ်တော့ပြောမယ်ဆိုရင်အစ်စ်မခံတော့ဘာဖြစ်လို့လို့ဆိုရင်တော့အရိယာ this အရိယာဖြစ်ပြီလို့ဆိုရင်အရိယာအဖြစ်ကိုစစ်လို့လည်းရတယ်အရိယာဖြစ်စစ်တာလည်းပဲထင်တာမြင်တာရှိရှိစစ်အလကားမထင်နိုင်မမြင်နိုင်တဲ့ဘယ်ကြမ်းပဲလို့ဆိုတယ်ဘယ်ကြမ်းပဲလို့ဆိုတဲ့ဟာနဲ့မစစ်ဘူးဟိုမသိတဲ့ဟာတွေနဲ့မစစ်ဘူးပေါ့ဗျာလူတိုင်းထင်တာမြင်တာတဲ့ဟာနဲ့စစ်ပဲအဲ့တော့ပြောမယ်ဆိုရင်တော့အရိယာဖြစ်ဟာ
လျှော်ခဲမှာလေလို့ဒီလိုပြောရမှာပေါ့ဗျာဘာဖြစ်လို့လမ်းမရှိလို့လမ်းမတည်လို့အဲ့တော့ခင်ဗျားတို့ပြင်လမ်းရှိနေပြီလမ်းတည်နေပြီကျုပ်တို့လမ်းပြောမယ်ခင်ဗျားတို့လမ်းပြမယ်အရိယာဖြစ်ကြပါလို့အရိယာဖြစ်အောင်ကိုကိုကိုပယ်ဖို့ကြပါလို့ဒီလိုပြောရမှာပေါ့နော်အဲ့တော့အရိယာဖြစ်အောင်ပယ်ဖို့လို့အတွက်လမ်းပြမယ်ဆိုဘယ်လိုလုပ်ပြအမှန်တော့အရိယာဖြစ်အောင်အတွက်ကျုပ်ပြန်တလုံးနဲ့ပြောချင်တယ်အဲ့တလုံးနဲ့ကဘာလဲလို့ဆိုလို့ရှိရင်ကျုပ်တို့သီလရှိရမှာပဲဗျာသီလဆိုလို့10ပါးသီလတွေ10ပါးသီလတွေတော့မပြောချင်ဘူး229တွေ့သိက္ခာဝတ်တွေလည်းမပြောချင်ဘူးကျုပ်တို့ကပထမဆုံးသီလ229တွေ့သိက္ခာဝတ်လည်းသီလပါပဲ10ပါးတွေ10ပါးတွေလည်းသီလပါပဲ5ပါးသီလဟာသီလပဲ5ပါးသီလလည်းသီလပဲအဲငါးပါးတိလမှာတိလမဟုတ်ဘူးငါးပါးတိလအပြင်တိလတွေအများကြီးရှိပါသေးတယ်လူတွေမသိတဲ့တိလတွေပေါ့နော်အဲအဲ့ဒီငါးပါးတိလကတော့လူလေးအိုက်တလားအဲ့လူချင်းဟောပါဘရင်းလေးဖွင့်လိုက်ကွာတပ်ဖွင့်တော့ဒီဟုတ်ပြီဘရင်းလေးနှိပ်ပြီးဖွင့်လာလေဟုတ်တယ်ကွာအိုက်တယ်ငါလည်းအိုက်တာပဲအဲဘာသာမှာတော့ရှိတယ်ဘုံဘုံဘာသာမှာပြောသမားလားအဲ့ဒါဘာသာကြာရှိတယ်တော့တတိကဘုံရယ်အဲ့ဒါလေဘာတတိရှိတယ်တော့ရှိတယ်ပြောတန်ဒီရောတန်ဒီရောတန်ဒီရောစတတိရောဒါပဲလားယူခဲ့ကြတယ်ကတ္တနာကြောင့်ပဲသူကပြီးမှဆက်ပြီးတော့တရားပြောအောင်ဟုတ်ပါဘူး